Hello အားလုံးပဲမင်္ဂလာပါခင်ဗျာ JK Vlog ကနေပြန်လေးကြိုဆိုလိုက်ပါရခင်ဗျာအခုတခါကျွန်တော်တို့အဖေရကြတော့ရုပ်ရှင်မကြည့်တာကြာပြီဖြစ်တဲ့အတွက်ကျွန်တော်တို့အဖေရကြတော့ရုပ်ရှင်သွားကြည့်မှာဖြစ်ပါတယ်။ဘာရုပ်ရှင်ကြည့်မှလဲဆိုတော့ကျွန်တော်ရဲ့ Vlog ကိုအစကနေအဆုံးထိလိုက်ပါကြည့်ရှုပေးကြပါလို့ကျွန်တော်ကတော့ပြောချင်ပါတယ်။ကဲကျွန်တော်ရဲ့သူငယ်ချင်းတွေမရောက်ခင်ကျွန်တော်ရဲ့သူငယ်ချင်းတွေရဲ့ကိုစမှာဖြစ်ပါတယ်။ကဲ let's go တားချမ်းနေရလားတကယ်ချင်းညမ်းချမ်းတယ်မလေးရှားမှာဆောင်းရတဲ့ရောက်ပြီးထင်တယ်တအားချမ်းလုံးကတုံပါတုံတယ်ကဲသူတို့ဒီရောက်လာပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့အဖွဲဆုံးပါပြီအဖွဲဆုံးပြီဆိုတော့ကျွန်တော်တို့အခုကုံတိုက်ကိုတွားမှာဖြစ်ပါတယ်ကုံတိုက်ထဲကိုရောက်ပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့ကုံတိုက်ကိုနည်းနည်းပတ်မွေးလိုက်ပါတယ်ကျွန်တော်တို့အဖွဲရကြတော့မန်ရှိမှဆိုရင်မနေနိုင်တဲ့အဖွဲကပါဘာဖြစ်လို့လဲဆိုတော့မန်သိပ်ပြီဆိုတာနဲ့ selfie ဆွဲကြပါလေဟိုဟာရိုက်လိုက်တရားရိုက်လိုက်လုပ်နေပါပုံဒီရိုက်လုပ်ပြီးပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့အခုရုပ်ရှင်ယုံကြည့်မဲ့နေရာကိုတွားနေပါတယ်ရုပ်ရှင်ယုံကကြတော့အပေါ်ထပ်မှာရှိပါတယ်ကဲရုပ်ရှင်ယုံရောက်ပြီဆိုတော့ဘာဇက်ကိုက်ကြည့်မှလဲဆိုတော့ကျွန်တော်တို့အဖွဲရကြတော့မသိသေးပါဘူးဘာဖြစ်လို့မသိသေးရလဲဆိုတော့အခုချိန်မှာမလေးရှားမှာဆိုရင်တော့စပါယ်ဒာမန်ကခက်စားနေပါတယ်ကျွန်တော်ကကြတော့စပါယ်ဒာမန်ကကြည့်ချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အခုလမှာကြတော့စပါယ်ဒာမန်ကအရန်ခက်စားနေပါတယ်ကျွန်တော်ရဲ့သူငယ်ချင်းတွေကကြတော့အဲ့ဒီစပါယ်ဒာမန်ကိုမကြည့်ချင်ဘူးတဲ့ဒီမှာတဲ့အငယ်အစပွားနေရုပ်ရှင်ကြည့်ဖို့ပါတယ်အငင်းပွားနေရတော့တကယ်ချင်းတချို့ကပင်းခုကြည့်ရှင်တယ်တဲ့တချို့ကလည်းကျန်တဲ့ကားတွေကြည့်ရှင်တယ်အဲ့ဆိုလာတဲ့လူက9ယောက်စရုပ်ရှင်ကယူကဘယ်နှခန့်ရှိလဲ9ခန့်ရှိရင်တယောက်ကတစ်ခန့်ဝင်နော်စိတ်ထုတ်တယ်နော်ရှိတော့တိတ်ကကားပဲကြည့်ကြကဲနောက်ဆုံးမှာကြတော့ကျွန်တော်တို့အဖွဲရကြတော့စပါယ်ဒာမန်ကားကြည့်ဖို့လက်မှတ်ပဲဝေဖြစ်သွားပါတယ်ဘာဖြစ်လို့ဝေဖြစ်သွားလဲဆိုတော့ကျွန်တော်တို့ကြည့်ချင်တဲ့တရေစာကကြတော့ရုံမတင်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့ကကြတော့စပါယ်ဒာမန်ကကြည့်ဖို့လက်မှတ်ပဲဝေဖြစ်သွားပါတယ်လက်မှတ်လည်းဝေလို့ပြီးပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့ထမင်းသွားစားမှာဖြစ်ပါတယ်မျိုးမဲစုံမဲပေါ့နော်မျိုးလို့ဆိုလို့ပြီးပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့ရုပ်ရှင်ယုံထဲကိုဝင်ပါတော့မယ်ကျွန်တော်ကြည့်ချင်တဲ့စပါယ်ဒာမန်ကဆိုတော့ကျွန်တော်လည်းအရန်ပျော်ပါတယ်ကဲကျွန်တော်တို့ကကြတော့အခုအခန်းရှာနေပါတယ်ဘယ်အခန်းမှာဝင်ရမှာလဲဆိုတော့ကျွန်တော်တို့အဖွဲရကြတော့လိုက်ရှာနေပါတယ်ဘယ်ဟာလဲဒီဟာလားဟိုဟာလားဆိုပြီးတော့ကျွန်တော်တို့အဖွဲရကြတော့ရှာနေပါတယ်နောက်ဆုံးမှကြတော့တွေ့သွားပါရယ်ကဲဝင်ကြဆိုပြီးတော့တစ်ဖွဲလုံးကကြတော့အငင်းပွားနေကြပြီသူရင်ဝင်มาတယ်ငါဝင်ရမှာလားနင်းဝင်ရမှာလားဆိုပြီးတော့ကျွန်တော်တို့အဖွဲရကြတော့ငင်းပွားနေပါတယ်ကဲအခုကကြတော့ကျွန်တော်တို့ကကြတော့ခုံရှာရတော့မယ်ခုံကကြတော့ကိုယ်နဲ့ကိုရှာတာဆိုလို့နည်းနည်းလေးတော့ဆုပ်လို့ရှုပ်ပါတယ်ရှာလို့တွေ့ပြီဆိုတော့ကျွန်တော်တို့အဖွဲရကြတော့တဒန်းလိုက်ပဲယူလိုက်ပါတယ်တဒန်းလိုက်လုံးပဲထိုင်ကြပါတယ်ခင်ဗျာကဲရုပ်ရှင်ကကြတော့ကြည့်လို့ပြီးပြီဆိုတော့ကျွန်တော်တို့ကကြတော့အခုအိမ်ပြန်ပါတော့မယ်စပါယ်ဒာမန်ကကြည့်ကောင်းလားဆိုတော့ကြည့်ကောင်းပါပဲအရန်လဲကြည့်ကောင်းပါပဲကျွန်တော်အကြိုက်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကကြတော့အခုအိမ်ပြန်ပါတော့မယ်အပြင်မှာနည်းနည်းတော့မွေလိုက်ပါတယ်စပါယ်ဒာမန်ဆိုပြီးတော့ကျွန်တော်တို့အဖွဲရကြတော့စပါယ်ဒာမန်မွေလိုက်ပါတယ်ကဲရုပ်ရှင်ကြည့်တဲ့ vlog ကကြတော့ဒီညမှာပဲဆုံးသက်သွားပါတော့မယ်နောက် vlog ကြမှာပြန်ဆုံကြမယ် bye